ကျွန်တော်ဒီနေ့မနေ့ပိုင်းကတော့မနေ့ကရန်ကုန်မြို့တနေရာမှာလုံခြုံရေးတွေအရန်ကိုတင်းကျပ်ထားတဲ့ကြားထဲကနေအရေးစုမိတာကျွန်တော်တို့လူလူတပိတ်ပေါ်လေးတစ်ခု3မိနစ်ခွဲစားလောက်တို့ပြုလုပ်ခဲ့ကြတယ်ဆိုတော့ကျွန်တော်ကတော့မနေ့ကဒီပြည်တော်ပန်ကြည့်ပြီးတော့အရန်ကိုတော်တော်လေးဘယ်လိုပြောမလဲစိတ်မကောင်းဖြစ်ကြတယ်စိတ်လဲပူရတယ်ပြီးတော့ကျွန်တော်ကိုယ်တိုင်မျက်ရည်ဝမ်းမတက်ဖြစ်ကြတယ်ဘောနော်အဲ့တော့ကျွန်တော်တို့ကနောက်မှမကြည့်ရသေးတဲ့ကျွန်တော်မောင်မောင်ရဲ့အတွက်ကျွန်တော်ပြန်ပြီးတော့တင်ပေးထားဆိုကျွန်တော်တို့အယူဆုံးဒီပြည်တော်ပန်လို့ကျွန်တော်တို့တစ်ချက်လောက်နားထောင်ကြည့်လိုက်ရအောင်ဗျာနာဝင်နော်ဘောရအပြေလောက်သွားတယ်ကျွန်တော်တို့ရောက်ရောင်းဝယ်ပြီးအနောက်ဆက်ပြရတယ်နှလုံးတုံချင်းတုံပြရတယ်ဆိုရင်လေကြီးချန်ခွင့်လို့ပေးဖို့အဲ့မှာမိသားရဲ့ခံပါတယ်ခင်ဗျာကျွန်တော်တို့တပည့်ရဲဘော်များမိသားပြည်သူများနဲ့အတူတစားတဲ့တဏီတဲ့အတူတူရုံးပြန်တိုက်ပွဲဝင်လေးရှိပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ရဲ့မိသားပြည်သူတွေဘာတွေတွေ့ကြုံခံစားနေရသလဲကျွန်တော်တို့ကောင်းစွာနားလည်ကြပါဦးဒီပြက်တယ်ဒီပြက်တယ်စီပြက်တယ်ကျန်တဲ့စီကိုတိုးပြီးဝယ်ရတာရင်အားမရလို့ကားရဲ့ဓာတ်စီကိုပါနိုင်ပေါင်းများစွာတန်းစီပြီးတော့ကျွန်တော်တို့ပြည်သူတွေဝယ်ယူနေရတာဖြစ်ပါတယ်ကျွန်တော်တို့ပြည်သူတွေဟာဒီလိုမျိုးရေပြက်မီးပြက်တဲ့အတဲ့အပြင်ဟောဒီမှာကစွန်းရွက်တစီဘယ်လောက်ပါသလဲခင်ဗျာကစွန်းရွက်တစီ600ပါမိမပြည်သူများကစွန်းရွက်တစီ600ကြားလို့ကောင်းပါရဲ့လားခင်ဗျာဟုတ်ပါဘူးကျုပ်စလုံး300ပါခင်ဗျာပြာပြည်သူများကြားလို့ကောင်းပါရဲ့လားခင်ဗျာဟုတ်ပါဘူးဒီလိုမျိုးကုန်သေးလုံးကြီးမင်းလက်တံတွေနဲ့ဖက်စစ်ကောင်မင်းအောင်နိုင်စိုးရုပ်ပြီးလိုက်တဲ့တံတွေကိုကျွန်တော်တို့ပြည်သူတွေဟာခံစားနေရတဲ့ဓာတ်တွေကနေတနည်းအပြည့်ရုံးကြံဒေါ်လာတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ပြည်သူများကိုကျွန်တော်အလေးပြုပါတယ်ဥယျာဉ်ပါတယ်ခင်ဗျာကျွန်တော်တို့ပြည်သူတွေကျွန်တော်တို့ပြည်သူတွေဒီလိုမျိုးတိုက်ပွဲဝင်နေတာကြောင့်မင်းအောင်နိုင်စိုးရုပ်စုဟာမရှိဘူးလားအရင်နိုင်နေပါပြီပျော်ကြနေပါပြီပျက်စီးနေပါပြီအချိန်တော့ကလမ်းပေါ်ကနေသေရရကောင်ဖောက်ဖက်ဆိုပြီးတော့ပြည်သူတွေကိုချိန်ချောင်းချိန်ပေါက်ခဲ့တဲ့ကောင်တွေအခုချိန်မှာပြည်သူချိန်တာသိနေပါပြီရန်သူဟာအားနဲ့နေပါပြီသို့တော်လည်းပဲတော်နေမှာတိုင်းပြည်တဲ့လူလူကိုကောင်းကောင်းဒုက္ခပေးလိုက်ကြွရှိပါပြီဒါကြောင့်စိတ်ဆက်ကြုံလာမယ်ဒုက္ခမဲ့များကိုကျွန်တော်တို့ပြည်သူများကညီညွတ်မှုနဲ့ဆိုင်ကြပါကိုယ်စီမှုနဲ့ဆောင်ရွက်ကြလူလူရဲ့တက်လုံးနဲ့ခံနိုင်ရတာဒီຫນွေဥတော်တိုင်းရည်တည်တဲ့အစိုးပြတ်ဖြစ်လာပါလိမ့်မယ်အကဲကဲဆုံးနေရဲ့အလွန်မှာကျွန်တော်တို့ဂျောင်းဒီကိုမြင်ရပါပြီဂျောင်းဒီကိုမြင်ရပြီမဝဲတော့တဲ့လူလူလွတ်မြောက်ရေးတိုက်ပွဲစီးနဲ့လူတွေရဲ့အားကိုဘယ်နွားမှတားလို့မရတော့ပါဘူးဘယ်နွားမှတားလို့ရဘယ်နွားမှတားလို့ရမြမတော်တော်သားများမြမတော်တော်သားများကိုဒီနေရာကနေပြည်သူကိုစားပြည်သူတွေရဲ့ရသားကိုပေးလိုက်ချင်ပါတယ်ရဲ့ပြစ်ဆုံးကြတော့ရဲ့မင်းအောင်လိုက်တော့တိုင်းပြည်ကပြက်နေပြီတမတော်လည်းပြက်နေပါပြီဒါကြောင့်မလို့မြမတမတော်သားများခင်ဗျာတိုင်းပြည်ကိုတကယ်ချင်းတမတော်ကိုကယ်တင်ခြင်းပြည်တို့ရင်ခွေကိုအမြဲတမ်းခေါ်လို့ပါပြည်သူများသူပူပေါင်းပါညတာလေးခင်ဗျားတို့လည်းတက်ချင်မယ်ပေါ်ဒီမှာရှိနေတဲ့လူကြီးတွေပြန်ထမ်းသားမယ်တိုင်းပြည်နဲ့တမတော်လည်းအမြဲတမ်းထိဆောင်နိုင်ပါလိမ့်မယ်လူလူမထောက်ကန်တဲ့စစ်တပ်ဟာစဆုံးရပါပဲလူလူမထောက်ပြန်တဲ့စစ်ပွဲဟာအကျုံးနဲ့ရပါရပါပဲကျွန်တော်တို့ရဲ့လူလူလွမြောက်ရေးတိုက်ပွဲကြီးတာမဟုတ်ကြအောင်ဝယ်စင်ရပါရပါလိမ့်မယ်လူလူရဲတော်ကိုကြီးတာမဟုတ်ကြအောင်ရပါလိမ့်မယ်လူလူရဲတော်ကိုကြီးတာမဟုတ်ကြအောင်လူလူရဲတော်ကိုကြီးတာမဟုတ်ကြအောင်ရဲတော်ဘုံအာမင်ရဲတော်ဘုံအာမင်ရဲတော်ဘုံအာမင်မင်းအောင်နိုင်မင်းအောင်နိုင်ဘယ်လိုဘယ်လိုနော်အဲ့တော့ဒါလေးကတော့မနေ့ကရန်ကုန်မြို့တနေရာမှာလုံခြုံရေးတွေအရန်ကိုတင်းကျပ်ထားရရင်ဒါကျွန်တော်တို့အရေးဆုံးပြီးတော့လူလူတပိတ်ပွဲလေးကိုကျွန်တော်တို့3မိနစ်စာကြော်ကြော်လောက်ပြုလုပ်သွားတာပေါ့နော်ကျွန်တော်နားထောင်နေရင်းနဲ့ချက်သိန်းနေမှာထားတယ်ပြီးတော့မနေ့ကဆိုရင်ဒါကျွန်တော်ဒုတိယတစ်ခေါက်မြောက်ကြည့်တာမနေ့ကပထမအောင်ဆုံးတစ်ခေါက်မနေ့ညကျွန်တော်ကြည့်လိုက်တော့ဆိုရင်ထဲကိုစုံနေပြီးတော့မျက်ရည်ချမ်းတဲ့တော့ကျွန်တော်ဖြစ်ခဲ့တယ်ဆိုတော့အရန်ကိုလေးနဲ့လေးစားရတယ်ကျွန်တော်တို့အရန်ကိုလည်းစိတ်ပုံပြေတယ်ဒီလောက်အန်ရီရှိတဲ့ဂျားရဲရနေပြီးတော့ပြည်သူလူထုကိုမရရအောင်ဟိုဒါကျွန်တော်တို့ဒီလူထုဟောပြောပွဲလေးကိုလှုပ်သွားတယ်ဒီညီကိုလေးကိုကျွန်တော်ဒီနားကနေအလေးလေးပြုပါတယ်လေးနဲ့လေးစားပါအဲ့တော့ကျွန်တော်ပြောချင်တာနောက်ဆုံးမှာဗီဒီယိုပိုင်းပိတ်ခါနေမှာပြည်သူတွေရှင်နေကပြောသွားတဲ့ဂိယုဏ္ဏတောင်ကြားမိလားဟဲ့နင်တို့သွားတော့နော်နင်တို့သွားတော့နော်ဆိုရင်အဲ့စကားလေးက
စေတနာမရှိတဲ့ပြည်သူဆိုရင်ဘယ်သူမှအစကားကိုပြောမှာစေတနာရှိလုံးဝကြီးလို့ယင်နေရမမြင်နိုင်မြတ်တာလေးကပေါက်ထွက်လာပါဘောနော်စိတ်ပူလို့ဒီညီကိုတွေကိုဟဲ့နေလို့တွေသွားတော့တော့နေလို့သွားတော့တော့ဆိုတာကိုအဲ့နေရာမှာမင်းတို့စစ်ခွေးရဲခွေးတဲ့ယူနီဖောင်းဝတ်ပြီးတော့တနောက်ပါပြီးတော့သွားကြည့်လိုက်လေးရငါလို့ဈေးထဲမှာအဲ့လိုမျိုးဟော်ပြောပွဲသွားလို့ကြည့်လိုက်မင်းတို့စောက်ရေးလုပ်ပြီးဘယ်သူမှအဖဲလို့အောင်မို့အခုကပြည်သူလူထုကယင်ထဲမှာမတတ်တာလို့တာညင်နေရပြီနဲ့သူတို့စိတ်ထဲမှာမြတ်တာတွေကအပြည့်ရှိတယ်မြတ်တာချောင်းပြတ်ဟာတယ်ဆိုအဲ့တော့မင်းတို့ရဲခွေးစစ်ခွေးတွေကတော့ပြည်သူမြတ်တာတော့စိုးတော့မှာဘောနော်ဒါဒုတိယအချိန်မျိုးပထမတစ်ခေါက်ကလည်းသူတို့ဈေးထဲမှာမျက်နှာလေးဗလာပြီးတော့လှုပ်ပြီးသွားဒီတစ်ခေါက်အကိုကတော့မျက်နှာကိုပုတ်တင်ပြပြီးတော့လူတို့ဟောပြောပွဲလှုပ်သွားတော့ကျွန်တော်တို့ကတော့ဘယ်လိုပြောမလဲအခုချိန်ကြီးပြောနေလို့ကျွန်တော်လက်ထဲမှာချက်သိနေရထားနေလို့ဆိုတော့ကျွန်တော်တော်လေးလေးလေးစားပါလေစိတ်လဲစိတ်ပုံပြီးလေဘာလို့ဆိုတော့အဲ့နေရာမှာမြတ်တာမရှိတဲ့ပြည်သူဆိုရင်ရဲကိုဘွားခင်ဆိုဖုံးကောက်ခေါ်ပြီးအာတမဆန္ဒပြနေချက်ချင်းလာဖမ်းလို့ရနေပြီပြည်သူတွေလည်းဝန်းရံပြီးတဲ့ဈေးသေးရဈေးသူဈေးသားတွေရောလက်ခုပ်ဝိုင်းတီးပြီးတော့ over ပေးကြရဆိုတော့ကျွန်တော်တို့ဒီဗီဒီယိုလေးကိုဒီနေ့မနေ့စောစီကြည့်ရတယ်တော်တော်လေးကိုတန်နေပေါ့နော်မနေ့ကညလေးကျွန်တော်တင်ပေးချင်တာအဲ့တော့နောက်မှနောက်ထပ်ဗီဒီယိုဖိုင်လေးတပုတ်ရှိတယ်ပဲကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင် We fight for all ethnic people and we want freedom I am Chit I am Chan I am Karan I am Chan I am Chit I am Chitနောက်အဲ့တော့ရှေ့ရလူလူတပိတ်ဟောပြောပွဲလေးနောက်မှာကျွန်တော်ဒီဗီဒီယိုဘာလို့တွဲတင်ပြီးလဲဆိုတော့ဒီတစ်ခေါက်လုံးမြန်မြန်ဆိုင်ဆိုင်တိုင်းသားညီမတွေစုပေါင်းပြီးတော့စစ်အာဏာရှင်စနစ်ကိုပြုတ်တိုက်တဲ့ပွဲဟာဘယ်တော့မှလည်းမရှိခဲ့ဘူးဒီတစ်ခေါက်ကလည်းနောက်ဆုံးပွဲဆိုတော့ကျွန်တော်ကသိစေချင်တော့ဒီဗီဒီယိုဖိုင်လေးကိုကျွန်တော်စူးစီးပေးတာပါတော့ကျွန်တော်နောက်မှာဒီအမျိုးရုပ်ဝတ်တော်အကြောင်းကျွန်တော်ကလည်းပြောချင်နေရကြားပြီးတော့နောက်မှာဒါကျွန်တော်တို့ဥကြုံပြောပြထားတဲ့2မိနစ်စာလောက်ရှိတယ်အဲ့တော့ကျွန်တော်တစ်ချက်လောက်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်တင်ငန်းပတ်ထားတဲ့កောင်ဝတ်တော်ဆိုတဲ့កောင်ပေါ့เนาะအဲ့ဒီកောင်ရဲ့တပည့်တွေဟိုမှာအတုံးယုံပြားလေခွင်းပြင်ထဲမှာသိတာသိတာသိတာဟိုတလောကဖြစ်သွားတယ်ကိစ္စနဲ့တဲ့အလောင်းနေပုံတတ်တမဲ့ဒီកောင်ကြီးဟာကျွန်တော်လူဦးရေကိုဖြုံးတီးနေတာဒါစစ်အင်အားကိုဖြုံးတီးတယ်လို့မခေါ်တော့ဘူးဗျာစစ်အင်အားကိုဖြုံးတီးတယ်ဆိုရင်သူတို့ရဲ့စစ်သားတွေကိုပဲသူတို့လောက်ရမှာလေကွာစင်အောင်ဖြုံးပြီးတာမဟုတ်ကျွန်တော်တိုက်လူပြည်သားတွေအင်အားကိုဖြုံးပြီးပြည့်နေတယ်တင်ငန်းပတ်ထားတဲ့ကောင်ကစစ်တန်တန်းပေးပြီးတော့ဒီလူတွေကိုစစ်မြေပြင်ထဲကိုထိုးထည့်တယ်အဲ့ဒါစစ်သားတွေမဟုတ်ဘူးဗျလက်နက်လာကင်ထားတာပြည်သူတွေပဲမှန်လားပြည်သူအင်အားတွေကိုတတ်တမ်းပဲဖြုံးပြီးပြည့်ထားဒီဝါတော်ဆိုတဲ့ကောင်လူရုပ်မာပေါ့နော်တင်ငန်းပတ်ထားပြီလူရုပ်မာအမှန်ပဲဦးကျော်ကြီးအဲ့တော့လူရုပ်မာတွေကတကယ်အရေးကြုံလာပြီဟဲ့ဆိုရင်ဒီကောတင်ငန်းကိုအားကိုးတာပဲတင်ငန်းကိုအားကိုးတာပဲအဲဒါကျွန်တော်ဒီဘာတိုင်းစပီးသေးမှာလဲခင်ဗျားတို့တွေ့မှာပေါ့ဗျာဘုမဘာလဲဆက်တဲ့စင်မဆက်တော့လို့တော့မဟုတ်ဆိုသူအရေးကြုံလာတယ်သူ့ရဲ့အကျိုးစီးပွားတွေလိုအပ်လာတဲ့အခါကျတော့ဘာအောင်သုံးပြီတင်ငန်းကိုသုံးပြီတာပဲမေးလူများဦးကျော်ပြောရင်အားပါတယ်ခင်ဗျားဦးနောက်ခင်ဗျားတို့ဒီဘက်မှာဟိုဘာလဲဟိုလူမှုရေးစာပေလို့ပဲပြောမှာတမိုင်းကျော်ဟိုနေစာပေထဲမှာခဏကြည့်ပါလားဘာလဲမဟိုရမကြီးရနဇက်ဇက်တော်ထဲမှာလေဒတဂီရီလာသူကိုရေးစီပွားတွေအကျိုးလာတဲ့ခါကျတော့တင်ငန်းကိုပဲအသုံးချတာပဲမဟုတ်ဘူးလားအဲ့တော့လူရုံမာတွေဟာရုံမာကောက်ကျစ်တဲ့လူတန်းစားတွေဟာသူတို့အတွက်အကျိုးလိုအပ်လာပြီဟဲ့ဆိုရင်တင်ငန်းကိုအသုံးချတာအဲ့ထက်မှဒီဝါယမဆိုတဲ့ကောင်ပါတယ်ဝါတိရစ္ဆာန်ตู้จองมาจ้ะไต้หลู่พี่ตาริอะแต่หายากระนั้นซุ้งชุ้งว่ะดาวตะบวยแม่สิดีเด้เนาะอืมเอาดิตะบวยตะบวยแม่สิดีเด้ดีโลยกมากောက်จิออกก้านจ้าเดหลู่ดั้นซ้าริอ่ะอเวว้ายตะคู่มาเนี่ยตะคู่ยะบวบีเฮ้ยซวยอกုံลุไอ้ปั่นเว้นจิอกုံเป็ดซี้รอดาเว้ยไอ้นี่บีโคได้หลู่อ่ะอกုံเป็ดซี้รอดาだจ้ะโหจนอเมยดันပြောบาကျွဲရကောင်ဘွယ်လူးတာဘာပြဿနာမှမရှိဘူးကျွဲမလို့ဘွယ်လူးတာပြဿနာမရှိဘူးဒါပေမဲ့အဲ့ဘွယ်လူးထားတဲ့ကျွဲကတော်တဲ့တိုးသွားလို့ရှိရင်ပြဿနာဖြစ်ရှိတယ်အဲ့ဒါဘာကြောင့်လဲဆိုတော့တော်တဲ့မှာရှိတဲ့တစ်ခက်တစ်ရွက်တစ်ပင်အကုန်လုံးအကုန်ဘွယ်တွေအကုန်ပေးကုန်ရောဆိုတာဒီဝါတော်ဆိုတဲ့ကောင်ပြောတာဒါမျိုးမှန်လိုက်တော့ကျွဲလူယုံမှာတယောက်ကသူ့ဘက်သူယုံမှာနေတာပြဿနာမရှိဘူးဒါပေမဲ့အဲ့လူရုပ်မှာဆရာကြီးအဖြစ်နဲ့တက်ပြီးတော့ရက်တီလိုက်ပြီးဟဲ့ဆိုရင်သူ့နောက်မှာလိုက်တဲ့လူတန်းစားအားလုံးပတ်ဝန်းကျင်အားလုံးအကုန်လုံးထိခိုက်ပျက်စီးကုန်တော့တာပဲ။ဘုရားတော်ဆိုတဲ့ကောင်ကဒီပုံစံနဲ့မင်းအောင်လိုက်အဝင်းဝိုင်းရဒီပုံစံနဲ့ကြီးပဲ
ဆိုအကုန်ပျက်စီးပေါ့ဗျာအကုန်ပျက်စီးဟိုကျွန်တော်နောက်အဲ့တော့ဥကျော်ပြောသွားတဲ့စကားလေးပြအရန်ကိုတံပိုးရှိတယ်အရန်ကိုလည်းသွေးထွေးအောင်မှန်တယ်ပေါ့နော်အဲ့တော့ကျွန်တော်မနေရအောင်ပြောသေးတယ်ဒီဝါသွားတပဲ့တွေမနေရလားမသိဘူးသူတို့ထပ်ပြီးတော့ဝါသွားရေဖြူခွေးတွေမိတာဟိုအရှင်မိတာဟိုဖင်မိုးတော့ထောင်ပြီးခရော့ပြီးတော့ကျွန်တော်တို့ဖြူလိုပိုင်တက်လာတယ်ကျွန်တော်က YouTube ရဲ့သူ့ရဲ့စီမင်းစည်းကမ်းနဲ့မင်းကြီးတို့ကျွန်တော်မတင်ပြရတော့အဲ့တော့ကျွန်တော်နောက်မှာမနေရမင်းအောင်လာရင်ဘယ်လောက်ထိတော့မှအကြောက်တရားတွေစုံမိုးနေလဲဆိုရင်ဥပရတန်ဒီတုတ်တော်ဟိုတဲ့မာရာဝိသယဖျားမှာသွားပြီးတော့ရုတ်ဖတ်ရမယ်ဆိုပြီးသူတို့ကမနေရစာနဲ့ပေါကြားမှသေးလို့ဆိုပြီးနှုတ်နဲ့ပြောလိုက်တာမှမနေ့ကနေပြီးတော့အတိုင်းဝိုင်းခိတိရှိကိုရောက်သွားတော့ခိတိကအကောနောက်မှာပြောပြထားတဲ့3မိနစ်စာလောက်ကလေးပဲရှိတယ်ဆိုတော့မင်းရောက်နိုင်လို့ဘလို့ဒီအကြောက်တရားတွေဝင်နေပုံကျွန်တော်နောက်မှာဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ။ဒါတော့လက်နက်ကိုင်ပုံကံမှုကိုကျော်လွှားနိုင်ရေးအတွက်ဆိုပြီးဥပဒတန်နီပိတ်တော်ကိုမာရဝိဇိယဖယားမှာတွားရောက်ရွတ်ဖတ်ကြဖို့သူ့လက်အောက်ကဌာနဆိုင်ရာရုံးတွေကိုညွန်ကြနေတဲ့အပြင်စာနဲ့ညွန်ကြရင်ပေါက်ကြမှာဆိုလို့ဆိုပြီးနှုတ်မိတ်နဲ့ညွန်ကြလိုက်တယ်ပို့ဆိုရတယ်ဝန်ထမ်းအတိုင်းဝိုင်းကရန်ကုန်ခေတ္တကိုပြောပါတယ်။နိုဝင်ဘာလ23ရက်နေ့ကစပြီးစစ်ကောင်စီရဲ့ဝင်ကြီးဌာနတွေအနေနဲ့ဌာနတစ်ခုကိုတရက်အလှည့်ကျမာရဝိဇိယဖယားမှာတွားပြီးဥပဒတန်နီပိတ်တော်ကိုရွတ်ဖတ်ခိုင်းတယ်ဆိုပါတယ်အဲ့ဒီလိုညွန်ကြားတဲ့အခါမှာလဲစာနဲ့ညွန်ကြားချက်ထုတ်တုံးကကြောက်ကြောဗျာကြောမုံလုံးရေပေါ်ရေရာကိစ္စလို့ခစ်တဲ့တည်ဌာနကိုပေါက်ကြားမှာဆိုလို့ဆိုပြီးအခုတကားနှုတ်မိတ်နဲ့ညွန်ကြားလာတဲ့ပို့ဆိုရတာကိုဝန်ထမ်းတဦးကပြောထားပါလေဥပဒတန်ဒီပရိတ်တော်ဟာကကြီတုံးမှာကြော်လွားဖို့အဓိကရွတ်ပတ်ပူဇော်ရတဲ့ပရိတ်တရားတော်ဖြစ်ပြီးဆန္ဒရှင်တန်းရွှေလက်ထက်ကလည်းအဲ့ဒီလိုဥပဒတန်ဒီပရိတ်တော်ကိုဖျားဇေဒီတွေမှာသူတို့ရဲ့ဝင်ကြီးဌာနဆိုင်ရာရုံးတွေကိုတွားရောက်ရွတ်ဖတ်ခိုင်းခဲ့ဘူးပါဒိတ်တယ်ခင်ဗျာ။နောက်အဲ့တော့အားလုံးကြားကြတဲ့အတိုင်းပဲမရောက်နိုင်ဘလောက်တော့အကြောက်တရားတွေဝင်နေတယ်ဆိုတော့ဟိုတလောကရေတရားတွေခြေတယ်ရှေတန်းမှာစိတ်ခွေးတွေအပုံလိုက်ပုံလိုက်ဘုံကားပွဲတွေဖြစ်တယ်အခုလည်းလာပြန်ပြီးမာရဝိသယဖျားမှာဥပဒတန်ဒီပရိတ်တော်မယုံမနေရဆိုတော့လေဘာတွေထပ်ပြီးတော့ဖြစ်လာအောင်လို့ကျွန်တော်တို့ကစောင့်ကြည့်ရတယ်အဲ့တော့ကျွန်တော်ဒီနေ့မနေ့ပိုင်းတော့ဒီဗီဒီယိုဖိုင်လေးနဲ့တော့ကျွန်တော်အဆုံးသတ်ထားတယ်ဆိုတော့ကျွန်တော်ထုံးစံနိုင်ပဲညနေချိန်ရင်တော့နောက်ထပ်ဗီဒီယိုသဘောကျွန်တော်အချိန်ရအောင်ဆက်ပြီးတော့တင်ပေးပါဦးမယ်အဲ့တော့ကျွန်တော်မောင်မားတွေအားလုံးစေချမ်းသာခြင်းကိုကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ။